အခုဆက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်။မြန်မာနိုင်ငံမှာဆင်အာနာသိမ်းမှုစန့်ကျင်ဆန္ဒပြသူတွေကိုရဲနဲ့စစ်တပ်ဘက်ကပို့ပြီးတော့အကြမ်းဖက်ဖြိုခွဲလာတာကြောင့်ပုံထူးနေမှာဒီနိုင်ငံတော်ဝန်ဆန္ဒပြသူ40နီးပါးသေဆုံးခဲ့ရပြီးနောက်မှာတော့ဒီလုပ်ရက်ဟာတုံလုံ6ချားဖွဲ့ဆက်ဆုပ်ဖွဲ့ကောင်းတယ်လို့အမေရိကန်ပြည်ထောင်စုကပြောဆိုလိုက်ပါတယ်။ကုလသမဂ္ဂအပါအဝင်နိုင်ငံကအတိုင်းဝန်ကတော့မြန်မာစစ်တပ်ဘက်ကလက်ရှိလုပ်ရက်တွေကိုရပ်တန့်ပြီးဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရှောက်လန်းရေးတညီတညွတ်တဲ့တွန်းအားပေးဖို့ကြိုးပမ်းနေကြပါတယ်။မသိငီထိုက်ကစူးစီးတင်ပြပါမယ်ရှင်။မြန်မာနိုင်ငံမှာဆီယနာတင်ပြီးတလကျော်အထိဆက်လက်ဆန့်ကျင်ဆန္ဒပြနေကြတာနဲ့အထူးမတ်လ3ရက်ဗုဒ္ဓဟူးနေ့ကအသေးအပြောက်အများဆုံးဖြစ်ခဲ့ပါတယ်။နိုင်ငံတော်မှာရဲနဲ့စစ်တပ်ရဲ့တနတ်နယ်ပစ်ခတ်မှုကြောင့်တည်ဆုံရသူတွေ၊ရိုက်နဲ့ဖမ်းဆီးခံရမှုတွေမှာဆန္ဒပြသူတွေတည်းမဟုတ်ဘဲအကူအညီပေးရေးလုပ်သားတွေ၊သတင်းသမားတွေလည်းပါဝင်ခဲ့ပါတယ်I saw today very disturbing video clips. ဒီနေ့သိပ်ပြီးစိတ်ထိခိုက်စရာဗီဒီယိုတွေကြည့်ရပါတယ်။တစ်ခုကတော့စေတနာဝန်ထမ်းကျမ်းမာရေးအကူအညီပေးနေတဲ့အဖွဲ့ကိုရဲကရိုက်နှက်တာပါ။သူတို့မှလက်နဲ့မပါပါဘူး။နောက်ထပ်ဗီဒီယိုတစ်ခုတည်းမှာတော့ဆန္ဒပြသူတဦးကိုရဲလက်ကနေလွှတ်ပြီးတနတ်နဲ့အနီးကနေပစ်လိုက်ပါတယ်။တမီတာလောက်ပဲဝိမဲထင်ပါတယ်။ဆန္ဒပြသူကသူ့ကိုဖမ်းတာကိုလည်းမခုခံခဲ့ပါဘူး။သူကတော့လမ်းပေါ်ပါပဲတည်ဆုံသွားပုံရှားပါတယ်လို့ကုလသမဂ္ဂအထွေမှုချုပ်ရဲ့မြန်မာဆိုင်ရာအထူးကိုယ်စားလှယ်ခရစ်စတင်ရှာနာဘာဂနာဗုဒ္ဓဟူးနေ့မှာပြောဆိုခဲ့တာဖြစ်ပါတယ်အမေရိကန်ပြည်ထောင်စုဘက်ကတော့မြန်မာစစ်တပ်ရဲ့လုပ်ရဟာဆက်ဆုပ်ဖွဲ့ကောင်းတယ်လို့ပြောပါတယ် We are appalled and revolted to see the horrific ဒါဆိုရပြန်လည်ရရှိရေးအတွက်ငြင်းငြင်းစွာဆန္ဒပြကြတဲ့မြန်မာပြည်သူတွေပေါ်ကြောက်မဲ့ဖွယ်ဂျမ်ဖက်ကျူးလွန်မှုတွေကိုတွေ့မြင်ရတာတုံလုံး6ချာဆက်ဆုပ်ရပါတယ်မြန်မာပြည်သူများစွာအသက်ဆုံးရှုံးရတဲ့စစ်တပ်ရဲ့လုပ်ရည်တွေကိုတာဝန်ယူမှုတာဝန်ခံမှုရှိမြန်မာစစ်တပ်ကကုပ်ပြည်သူတွေပေါ်ရရဲ့ဆက်ဆက်ဂျမ်ဖက်မှုတွေကိုနိုင်ငံအားလုံးကတင်းကြီးတင်းကျပ်ထဲကန့်ကွက်ရှုတ်ချကြဖို့ကျွန်တော်တို့တောင်းဆိုပါတယ်တချိန်တည်းမှာပဲမြန်မာစစ်ကောင်းဆောင်တွေအပေါ်ဩဇာညောင်းတဲ့တရုတ်အနေနဲ့မြန်မာပြည်သူတွေရဲ့အကျိုးစီးပွားအတွက်ဆောင်ရွက်ဖို့အမေရိကန်ကတိုက်တွန်းပါတယ်မလာ3ရက်နေ့ဆန္ဒပြပွဲတွေမှာရဲဘက်ကဘယ်လိုလက်နက်တွေသုံးခဲ့တယ်လဲဆိုတာကိုလည်းကုလသမဂ္ဂဘက်ကမှတ်ချက်ပေးပါတယ် From the video clips I asked some အဲ့ဒီဗီဒီယိုကလစ်ကိုပြပြီးလက်နက်ဆိုင်ရာကျွမ်းကျင်သူတချို့ကိုမေးကြည့်တော့တိတ်ပြီးရှင်းရှင်းလင်းလင်းတော့မရှိဘူးဒါပေမဲ့ကြည့်ရတာရဲတွေသုံးတာ 9mm sub machine gunဖြစ်ပုံရတယ်လို့အတည်ပြုပါတယ်တဲ့ဒါကြောင့်ဒါကကြီးအစ်စ်တွေပါတဲ့တချိန်တည်းမှာပဲခုဆိုရင်ဖမ်းခံထားရသူ1200လောက်ရှိနေပြီသူတို့ကိုဘယ်မှာဖမ်းထားလဲကြမ်းကြမ်းမာမာရှိရလားဒါတွေကိုလည်းမိသားစုကမသိရပါဘူးလို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်ကပြောဆိုခဲ့တာဖြစ်ပါတယ်အနာရယူထားတဲ့မြမတက်မတော်နဲ့အစဉ်တစိုက်ဆက်သွယ်ဆွေးနွေးနေတဲ့သူမကစစ်တပ်ခေါင်းဆောင်ပိုင်းရဲ့သဘောထားကိုလည်းရှင်းပြပါတယ်I had discussion with the army စစ်တပ်နဲ့ဆွေးနွေးတာမှာအဖွဲ့ဝင်နိုင်ငံတွေနဲ့လုံခြုံရေးကောင်စီအနေနဲ့ပြင်းပြင်းထန်ထန်အရေးယူဆောင်ရွက်နိုင်တယ်လို့သတိပေးခဲ့ပါတယ်တဲ့စစ်တပ်ဘက်ကတော့သူတို့အနေနဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကရိုးနေပြီးအတိတ်တုန်းကလည်းဒီဒဏ်ခတ်ပိတ်ဆို့မှုတွေကိုကျော်လွှားနိုင်ခဲ့တယ်လို့ပြန်လည်ဖြေကြားခဲ့တဲ့အကြောင်းပြောသွားတာပါWhen I also warned they will အထီးကျန်ဖြစ်သွားမယ်လို့သူတို့ကိုသတိပေးခဲ့ပါတယ်တဲ့သူတို့ဘက်ကတော့မိတ်ဆွေအနေငယ်နဲ့ပဲအလုပ်လုပ်ဖို့လေ့လာပါမယ်လို့ဖြေဆိုခဲ့ပါတယ်တဲ့ဒါကြောင့်အဖွဲ့ဝင်နိုင်ငံတွေအနေနဲ့တိတ်ပြီးပြင်းထန်တဲ့အရေးယူဆောင်ရွက်မှုမျိုးလုပ်ရမယ်လို့ယူဆတဲ့အကြောင်းသူ့အနေနဲ့ကတော့စစ်တပ်နဲ့ဆက်လက်ဆွေးနွေးရမှာဖြစ်ပါတယ်တဲ့ဆွေးနွေးညှိနှိုင်းမှုတွေနဲ့သာဒီကိစ္စတွေကိုရပ်ဆိုင်းနိုင်မယ်လို့ယူဆတဲ့အကြောင်းကုလသမဂ္ဂအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်ကပြောဆိုခဲ့တာဖြစ်ပါတယ်။ကက်သလစ်သာသနာပိုင်ပုပ်ယဟန်မင်းကြီးဖရန်စစ်ကဗုဒ္ဓဟူးနေ့မှာမြန်မာနိုင်ငံမှာတည်ကြည်တန်ရာရရှိတဲ့ဝမ်းနည်းပွဲသတင်းတွေကြားသိရကြောင်းပြောဆိုပြီးမြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့ပြန်လည်ညီညွတ်ရေးဖန်ခံထားရတဲ့နိုင်ငံရေးခေါင်းဆောင်တွေကိုပြန်လှုပ်ပေးဖို့အနုအညွတ်ပန်ကြားခဲ့ပါတယ်။ဂျုံဝန်တော်ကိုရာဒါလည်းမြန်မာမြန်မာပြည်သူလူထုရဲ့ပြင်းပြတဲ့ဆန္ဒကိုအကြမ်းဖက်မှုတွေနဲ့ဖိနှိပ်ချုပ်ချယ်မခံရရေးနိုင်ငံတကာအသိုင်းအဝိုင်းကဝိုင်းဝန်းဆောင်ရွက်ပေးကြပါလို့ပိုယဟန်မင်းကြီးကပန်ကြားခဲ့တာပါမြန်မာဆီယနာတိတ်မှုအရေးကိုအဆုံးသတ်နိုင်ရေးအတွက်နိုင်ငံတကာအသိုင်းအဝိုင်းဘက်ကညီညွတ်ဖို့လိုတယ်လို့လဲကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာဆိုင်ရာအထူးကိုယ်စားလှယ်ကတိုက်တွန်းထားပါတယ်ရှင်